နောလေကျန်ခန်တခုအဘိဓမ္မသူလည်းပဲအေးအေးဆေးဆေးနဲ့မြင်းစနစ်ပြီးပြီးတော့အနည်းဆုံးတစ်နှစ်လောက်အချိန်ယူတော့တဝက်ကြတဲ့ကိုတစ်နှစ်လောက်အချိန်ယူပြောနေဘကောင်းပါဗျာဒီကွာမင်းစာကြတဲ့အေးအေးဆေးဆေးကြဘကွာသုံးနေနေကြမှာဖြေကြပေါ့အဲ့လိုလုပ်ရဲကောင်းဘူးလားအလုံးမင်းဟဲ့ကောင်းတယ်နော်ဟုတ်ပါပြီ။ဒီနေ့စနေအေးအေးဆေးဆေးပေးပြီးတော့မှာ။တော့သုံးလေးနဲ့ကြာမှမင်းတို့ဇာရတန်းတခါဖြေရပါကွာ။ကာယိဣတရောပဏ။ဣတရောပဏရှိတယ်ကပါရစီကံတိလက္ခဏနဲ့ကြားပါပဲရှိတယ်နော်။ဟုတ်ပါရောအားလုံးသိကြပါလေ။အတ္တတရိနေမှာကြတော့ဗေဒမတဘောဒနထောတောယဝအပရောနယောဆိုအဲ့လိုရှိတယ်။ဗာပေးမှာလည်းအဲ့လိုအစဒီထပ်တရိနေအစကုန်မှာပြထားတာလို့ပြ။ညာရထားဦးဒီမှာတော့နောက်တနည်းပြောတာပါဆိုပြီးတော့ပရောနယောလောက်တယ်။ဒီတော့ပဏ္ဏခွန်လေးနဲ့ပါတတ်နေထ၌အဘိဓမ္မတဝဇနထောဟောတောယေဝဘိဓမ္မတဝဇနထောဟောတောယေဝအပရောနယောရှိသည်ပြိထားလိုက်သတ္တနိမတိပတ်သောအဘိဓမ္မရဲ့အဖွင့်ကိုရှင်းလာပါစစချင်းတခါပြောခဲ့ပြီးသားဖြစ်တဲ့ကြောင့်အခုအားကြတော့နောက်တနည်းပါလို့ပြောတယ်ပါရဇိကံတို့ဒီလက်ခံမှာတော့အဘိဓမ္မာရဲ့အဖွင့်ကိုပြောခဲ့ဒီပေါ့နေထ၌ဘိဓမ္မတဝဇနထောဟောတော်ယေဝအပရောနယောဟုရှိသည်ယံဧထာဥဒိမန္တောသာလက္ခဏာပုဇိတာပရိစိဏာဥတ္တာဒီခာဇဓမ္မာဘိဓမ္မောတေနဧခတောဖာဝေအယိညေဘိတ္တောဥဒိလက္ခဏပူဇိတပရိစိဏာဓိကေတုထိတ်တတိကာမေဥဒ္ဓါရုံ၅မျိုးလုံးကိုပြောင်းလိုက်ဥဒ္ဓါရုံကိုခွဲမယ်ဆိုညတော့အဲ့ကရတထာဟိတတထာဟိတဘာလမေအာဟုသောဒုက္ခဝေနာဘေကမာရိနောပတေကမန္တိအာရိတောဥဒိယအာဘတောဟုတ်ဒီရန်အာဂတောပြရဗိကန္တနာဝဏ္ဏနာတိအာရိကုအတိကေသောက်တဲ့ပါဠိတော်ဟုတ်တယ်မလားဒါဟေတပါဠမေအာဟုတောဒုက္ခဝေဒနာဘေကမဏိနောပတိကမဏိတိအာရိကုပုဒိယအာဂတောယတာရတိယဘေညတာဘေလူမိတာတိအာရိကုလက္ခဏေရာဇာဘိရာဇမနုဇိန်တို့ဒီအာရိတုဖပူဇိတေပတိပလဝိနေတုံဒိဋ္ဌမေဘိဝိနေဒီအာရိတုပရိစေနေအညမညသင်္ခရဝိရိဒိဋ္ဌမေဇဝိနေဇာတိဥတ္တဟောတိဘေကန္ဒိနဝဏ္ဏနာတိအာရိတုအတိကေဥဒါရောငါမျိုးဥဒါရောငါမျိုးတပါဥတ္တဟောတိဘဝကြတဲ့ခုပါတယ်ဒီဥတ္တဟောတိလည်းတွေ့ခဲ့ပြကြတယ်ကာယိဘလဥဒါရောငါမျိုးပဲဘုရားရုံငါမြတ်မှာဒီလည်းပဲဒိဗ္ဗာယတော်ကြပါပါလားဒိဗ္ဗာယတော်ကြတော့6ပြည့်ကြပါဒါလည်းပေါင်းလိုက်ကြပြီပြီပါလားခွဲလိုက်ရင်အခါလေးများကြီးချော်လိုက်ကာကြီးဣဋ္ဌသရူပပပတိယမေကံဘာဝေတိမိတ္တဗတိနာစီတ္တဧကံတိတပြိကဝေရတိတိအာရိယာနေနဘောတိမံတောပိဓမ္မာဟောတာပြရလားဧကတဓမ္မအပ္ပမနဓမ္မနုပ္ပဓမ္မတိအာရိယနေနအာဓိကပိဓမ္မာဟောတာတော့ဖြစ်ပါတော့ဟုတ်လားဧကသရူပပတိယမေကံဘဝေခြင်းမေတ္တာသဟကတိနာစေတသာဧကံတိတံပြိဘာဝိယရတိတိအာရိယနေနဥဒီမံတောပိဓမ္မာဟောတာရူပရမဏဝတ္တရမဏဝတိအာရိယနေနတိအာရမဏတိဟိလက္ခဏိယတန္တလက္ခဏာပိဧကတံအတိကဓမ္မလောကုတ္တရဓမ္မရိအာရဏေနပူဇိတာပိ
ဟောဒီပါရောကိုကြီးကိုစားရဟာဒီအဲ့ဒီပါရောဘဒ္ဒရိဝရဏဟောဒီဒီအာရဏနိနံဘောပရိစေနတ္တပရိစေနာပိမေဘတ္တဓမ္မအတ္တမနာဓမ္မအနုခါဓမ္မဒီအာရဏနိနံအာဓိကပိဓမ္မဟောတာဘလုံးကဲတဲ့တရားအပမဟောဒီမန္တကြီးပွားခြင်းရှိတဲ့တရားကြီးပွားခြင်းရှိတဲ့ဘောအောင်ကြီးအောင်ကြီးပဲလုံးနေရမယ်တရားဒီပေါ့ တော့ဘုရားရဲ့ကြီးပိတာဖြစ်ပါတယ်။ဒါကြီးပိတာတရားကိုအဓိကတာမှာကြီးအောင်လုံနေရတဲ့တရားဘုဒ္ဓမန္တတတော့ဘုဒ္ဓမန္တတမှာကြီးပြီနဲ့နောက်တော့တွန်းလောက်ပါ။နောက်တော့ပေါင်းလောက်ပါ။အဲ့ဒါဟာမေတ္တာတကဘုပြင်းတော့ကပြန်ဖို့ပါ။ဆေကပြင်းတော့ကပြန်ဖို့ပါ။ပြီးပါပြင်းတော့ကပြန်လာပါ။ပြင်းတော့ကပြန်လာပါ။ဘုဒ္ဓမန္တထပ်တည်းတည်းထပ်တည်းတည်း။ တို့အောင်ရောက်နေရမှာဟုတ်တယ်မန္တတိကပါတော့အထက်ကိုရောက်ပြီးသားတရားငါတေနိတမေတ္တဝန္နတကောသံလထံဟုတ်တံရာဣတဟုတ်ဒီမန္တောပေရလာပိဒါမောတေနအခါတောတိပါရာဇိကမှာသမင်းနာ၆တိလက္ခဏာသမင်းနာ၈၉ အထသာလိညာသမိညာ20 21တိဒီလေကမှာ26 28 29 30ပါဠိကမှာ6ပိတမအဖွင့်ဆေပုစ္ဆာလို့ဤစနေပေးတယ်ဤစံပုံပါလေးဝကြတယ်နော်ဤစံပါ ဟာနံပါတ်8ကကြည့်ဝဲကြတာထုံးစံအတိုင်းပဲဝိနည်းရတဲ့တုတ်တာအခွင့်လုံးကပိဒအယေပိဒပိတောင်ကျောပြန်နံသံပါပါလို့ပဲနေနေဟေတုပိကရဏနိယပြန်နေပြပြပါလို့ပဲနေနေဟေတုအန်တော့ကရဏနိယပြန်နေပြပြပါလို့ပဲနေနေနော်ကြားတယ်တရားတွေရတယ်တခုချင်းပဲမင်းမေပေါ့ ရာဧတဟုတ္တိမန္တောဝိဓမ္မောတ္တနာဧကတောတောင်ကျောပြန္နံသမ္မာမဟေတုပိကရဏနိယပြန်နေပြပြပါဟေတုအန္တောကရဏနိယပြန်နေပြပြပါအာယုန်နိဗ္ဗာန်တတိတော့သွားလာဘာမှမဆန်းတော့ဘူးနော်မဆန်းတော့ဘူးမဆန်းတော့ရာဧတဟုတ္တိမန္တောဝိဓမ္မောတ္တနာဧကတော ဟေတုပိကရဏနိယပြန်နေပြပြပါဟဲ့နာဂတိနာလောက်စံပထမဟိတ်တင်မိတာတဟိတ်ထဲမိတာဒီလိုဒီလိုသုတ်ပြီးသုံးတယ်ပြီးတော့မှာတော့ဆိုအရာဝိညာဉ်ဒီရောသောသောဘိမာဘိကဘာလိတော်ရှင်ကိုဝိရံဝိရံမောဒီဝိရံ हेतु बहिकरणानियाभ्यां निपेप्यः วิโมดีอาราวิญญาณวิโมดีตาราวิญญาณนิยุทธวาโสตาราวิญญาณนิยุทธวาโสวิมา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 นิยุท
No, but I'm not going to be a man. I'm going to go to the house.
hidup bagi kerana ni ada ni pejaga maklum mele di dalam aku tak kuri mele apa. อีโตดามิระกังมาอีโตดามิระกังมาระวาอราวิญญาติญิระวุตวาโตวิรมาวิรกะปาลิโรสิงโววิรังโวตระวิญญาติญิระวุตวาโตวิรมามีหุเวอะคาโตสุวะอิเมกะกีนาเวโยเอตีนะจุโรเมตีนะเวโยกีนะเวยังมีญาญีนาจิญโญโญ ဒီနာဝေယောဒီနာဝေယောမိညာယိနာဉ္ဇောယောဘိမာဝိကပါဠိတော်သင်္ခါဟောရိမန္တောဇီဝယိနေဝါဘိကုံတော်ဒီလိုချင်းရှိကုန်တော့ဇီဝယိရှိကုန်တော်လမ်းရဲ့ဆံမဓမ္မတရားကိုဘုဒ္ဓဟောတော်မှာဂုံမီအေးဓမ္မပါလို့ပြီးမှပြီးတော့လမ်းရဲ့ဘုဒ္ဓဒီနာထိုးရောဒီဒီလိုဝိကရဏဒီနာထိုးကြောင့်ဒီပြီးပြီဒီလိုဝိကရဏဟော ตาเมเรกันผิดได้แล้วตันเปเปลี่ยนไปอีเดรออีโตธรรมิกังมารวาโตอรหวิญญาณีราวโตโตวิรมาวิรกะปาลีโตสิงโววิรังโมตระวิญญาณีญาวุตวาโตวิรมามีหุเวอะคาโตสุวะอิกีนาเวยังมียันยินาจิญโญอิทาอิอรหวิญญาณีราวโตโตวิรมาวิรกะปาลีโตสิงนาย โหริมานโรจีวายินจีวายินชื่อกงโรธรรมาเตยารูโหดาโหรมวะกงมีดีนาโทจังดีเอดีนาโทจังดีเอตุอันโดปรินาจิระเปยดะจองโจปัญญะตัมปันมาโตโอเปยดะเตบาแค่เลยเปจิบาวจองโจปัญญะนั้นน่ะอีนโรอีโตธรรมะรวาโตอรหวิญญาณีญีระวุตวาโต วิรังโมตระวิญญาติญาณุตวาโตวิรมามีหุเวอะคาโตสุวะอิกีนาเวยังอิเตโรอิโตธรรมะตวาโตอะนามิญญาติญิระวุตวาโตวิรมามีกะปาลิโรสิงโมวิรังโมตระวิญญาติญาณุตวาโตวิรมามีหุเวอะคาโตสุวะตะนียันยินาจิโยอิทาอิอะระวิญญาติญิระวุตวาโตวิรมามีกะปาลิโรสิงนา โหริมันโตจีวายินชีกงโตธรรมเตยารุโหดาโหรมวะกงมีเตนาโตจองอิตรออิตุฑฺฑมิกะมะตะวาโตอะระวิญญาติญิระวุตวาโตวิมาวิรกะปาลิโตสิงโววิรังโมตระวิญญาติญาณุตวาโตวิมามีหุเวอะคาโตสุวะอิเอตะคุเปยะจันนาอะกงลงอะตุโตเป ခါကိုယ်လည်းမခက်ဖို့နော်တိတ်တိရှုအိုက်ဤသာသရမေတိတိထဲဤသာသေးပဲဖြစ်တာရှုအိုက်ဤသာတွေ့မြင်အိုက်ပိဋကတုံးပုံဖို့ဖို့ပါဠိတော်ဒီမှာတွေ့အပ်တယ်တွေ့မြင်အပ်တယ်ဒီပိဋကတုံးပုံရှာမွေနောက်ကိုရှာပြီးပါပြီပိဋကတရားများမှာမျိုးပဲသူတွေ့ရပါတယ်ပိဋကတုံးပုံကိုယ်မနောက်ဆောက်ရှာရေး ဒီကတော့ဘုရားရှင်ရဲ့ငြိမ်းချမ်းတဲ့အမြင်ကြီးကြတော့တတိယလည်းအရုံကောင်းကြတော့ဝရိယတက်ကလည်းရှင်လို့မရဘူးလားရှင်ရှင်ကရှင်ရှင်ကတရားတော်လည်းတအားကောင်းဝရိယလည်းကြီးလိုက်တာမှပြောမယ်ဝရိယလည်းကလည်းအမြင်ကြီးဟိုးရှင်ဝါမှာအကုန်လုံးအဝန်ဆောင်တာဟိုးစာချပြည့်တဲ့ဘုရားလည်းအလွတ်ချလာတယ်ဘာစောင်းမှန်ကိုင်အလွတ်ချလာ สัตตะตะบุคคลเนี่ยอลัตตะธรรมบาสาวมังไกอลัชชะอลัตเตนอะไรไม่เปล่าเอาเท่ตะบุตะตาวริยะจีมาจ๋าเลยจ้ะตะติตะมาที่อาก็เลยก้องเลยจ๋าเลยอุปาระสาวจ๋าด้วยเลยนะสอจิตซ้าก็ปล่อยออกเปล่าเนาะสาวจ๋าด้วยเลยเจ้าเนี่ยเท่ล่ะสาวก็เลยชิงเกตรงมาสรแล้ว ไปแท้ๆขนาดนี้ไปยกตะเยบออกมาสารุตะลงที่เอามาจี้ได้นะนี่ก็สร้างจี้ได้ป่ะตะลงที่เอาก็สร้างจี้ได้เนาะป้องกูจี้ได้เลยอ่ะเออไปกันต้องบอกไปแล้วเดี๋ยว
ပါလို့အတ္တဝဒတိကတွတ်တွတ်တွတ်ချရတဲ့နည်းနဲ့အဲ့လိုလဲသွားတော့ဘာလို့မှမလဲမရှိဘူး။အာပြင်းတရားကြီး။ပါမနဲ့ဥဒေကြီးတဲ့ဒီလာမှာလေဒီလား။မိဘကတွေ့ပေါ့ဘယ်မလို့မိဘမနဲ့ဝေးကြီးကြီးတွေဒီပါညာပါညာနဲ့။အဲ့လိုကြီးကချောင်း။အဲ့တောင်းပြီးတော့လာပါသူတွေကြည့်ကြတာတအားဖြူပြောတာကြည့်ကြတာသူတွေ။အာယုန်ကြီးကတအားပေါ်လာ။
အာယုံကြီးကပေါ်တော့အာယုံပေါ်တဲ့နောက်ကိုစိတ်ကလဲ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 သွားတော့ရှိတယ်ဓမ္မရည်ကြီးပြဲမပေါ်သေးတဲ့ဓမ္မရည်လည်းပေါ်မလာဘူးတက်တဲနေတိမ်တဲ့ဓမ္မရည်ရဲ့ကျိုးချပျောက်ကွဲနဘွားမှာတက်တဲနေတိမ်တဲ့ဝရိယလည်းပဲပျောက်ကျအဲအဲ့လိုလေးချက်ကောင်းတာအဲ့တော့ဒီတက်နေတဲ့တရာကောင်းကောင်းဝရိယကောင်းကောင်းအဋ္ဌဓမ္မရည်ကောင်းကောင်းပညာရှင်တို့ထွက်တဲ့နဏမာလာဆိုက်ဆိုင်မမမင်္ဂလိကြတဲ့ပုံစံနဲ့ဒုစရအထုံးနေတဲ့ပုဂ္ဂိုလ်များတွေ့ပါအချင်းချင်းရှိခိုးဖို့ကောင်းတယ်ပူဇော်ဖို့ကောင်းတယ်ဒီလိုတိရိတာထူပြောတဲ့ခေတ်ကအရှင်မြတ်တော်လာကြတာဗျာရှင်မြတ်ကတရားတပည့်တော်ချီးကျူးဖို့မကုန်နိုင်ပါဘူးဗျာရှင်မြတ်ရဲ့ဝရိယတက်ကဲချီးကျူးဖို့ကောင်းလိုက်တာဗျာရှင်ဘုရားရဲ့တတိသမารီလည်းကြီးလာကြပါဗျာခိုင်မာလာကြပါဗျာတော့အာရုံကြီးတယ်မှာအာရုံလေးချောက်ချားတယ်တော့လည်းပါမသွားတော့တော်လိုက်ပါဗျာအဲအဲ့လိုကြီးကြီးထိုက်တယ်နော်အဲတော့အနေပဲခါဝေးပြိကတော့မဟုတ်ဘူးနာပြောတယ်ပြိကတော့မဟုတ်ဘူးမနောက်ချောက်ချားလိုက်တာအဘိရဲ့အမြင်ငါမျိုးပဲဒိဗာရစ္စာကိုပြောတာပါပြေကတော့မဟုတ်ဘူးအကောင်လုံးဝင်တော့ချောက်ချတာကိုရှိမှာလားပြေကတော့မဟုတ်ဘူးအကောင်လုံးကျွမ်းကျင်ညာလို့ချတာကာရဝကြနဲ့ပြေတယ်မဖက်ပါဘူးမဖက်ပေမဲ့တထာဟိသတထာလေးတထာကြီးကတော့အရှင်မသတ္တဝါဟာအရှင်အနန္တနဲ့အမတန်ရည်ကြီးတဲ့ဆရာခမ်းမှာတော့တခါပြေခဲ့ပါလိမ့်နော်ရှင်မဂ္ဂလဘာဟာရှင်အနန္ဒာနဲ့အမတန်ရည်ကြီးပါလေဟုတ်လို့လားဟာဟုတ်တယ်ကောင်းပါဆိုရင်သူသဘောကြီးမွေးလေးပေါက်တာတော့ကံမလေးလို့ခေါ်လေတဲ့ကြောင့်နော်အဲ့တော့တရားလေးပြေးကြပါလိမ့်တထာဟိပတ်ခြေဤမတ်ဝိပတ်ခွန်တဲ့တထာဟိဘူရှိတိပုံဆုံးခွန်လုံးခြေသုံးဝိပတ်တိတထာဟိကိုအများနဲ့နေရာတကာလေးဆိုင်အောင်ပါမပေးကြည့်ပါဟုတ်လားသာမန်ပြည့်ပြည့်ရဲ့သူ့နေရာနဲ့သူလည်းပဲဒီကတာအဖြစ်ပြည့်တတ်ပါပါလေ။သဒ္ဓါရှိမာနညာဘကရံပါချက်နေဆွေဒါတော့ဝိကြသွားလာနေ။ဆိုရတဲ့နေရာညာဘကဝိတာရတံဒီကရဏတော့မြေရနိုင်တဲ့အကြောင်းပြောလာတဲ့နေရာမှာသဒ္ဓါရှိမာနညာဘကရံပါချက်နေဆွေပဒါရီဘူရှိတိပုံဆုံးခန္ဓာလုံးခြေတုံးဘတ်တိပဒါရီပတ်တိဣမဝိဘခန္ဓာတွေဒါလည်းပိဋကတ်တွေဝင်တော့ပြီးတော့မှရေးရတဲ့ဤရန်ပေါ့ဗျာဆိုတော့ဤဒီနော်ဆိုဤဒီဆိုဤရောလာလောက်သားလေးပိဋကတ်တွေရဲ့ကုသိုလ်နဲ့သွားမှလာမှို့ရအတွက်သင်ခဲ့တဲ့ဤရန်ပေါ့ဗျာတထာဤမှာတထာနံပါဝိဘခန္ဓာတွေခြေပါလေတဲ့ဒါရောက်ပါရိယသမန္တရမှာတထာဟိမတထာဟိဝေတထာနဲ့ဒီဘက်ကိုဖြေပြပါခုနှလုံးကြောင့်ဖြေလို့ရတယ်ခုနှလုံးလုံးဖြေလို့ရတယ်တထာထိုဇဗတိဟိမန်ဤအာနေရာကနေဆိုင်တဲ့အနေပေးပေါ့ဗျာတထာဆိုထိုဇဗဟာရှင်နာကတ်နေတာထိုဇဗပဲလေဒီမှာကအရင်နှစ်ပြည်တာတော့ထိုဇဗပဲလေတထာထိုဇဗတိဟိမန်ဤဒါပထမလို့ကတထာထိုအကျင့်စကားကိုဖြေချေဟူအံကိုအကျင့်ဟာသူညာနဲ့ဒီပေါ်ဒီညာမှာလည်းဒီနည်းဖြစ်တာတော့တထာထိုအကျင့်စကားကိုဖြေချေဟူအံတတိယကျတော့တထာဟိတွဲတာနေပြီတထာဟိထိုအကျောင်းချက်သာဖြင့်ဘာထိုအပြားအပြင်းသာဖြင့်တတိယဥပ္ပတိရဲ့နေ့သတုတ္တိကျတော့တထာနေဟိကိုခွဲပြီတထာထုံညာပြစကားညာပြတိစီအတ်သောအနက်ဤတိစီအတ်သောစကားတိစီတတ်တာညာပကညာပကတထာဏိကရဏလို့ပြောရယ်တထာထုံညာပြစကားထက်အနုရောပံရောသောဥဒါဟာရောတိသောသာဥအံတိသောသာဥအံအနုရောပံရောသောညာပကဥဒါဟာရောကိုဟောညာပြတွားညာပကဥဒါရောအာရမဇန်ပါလေကဥဒါရံပြဒါရကဟာဝိဇာရရဲ့ဇန်ဒီရဲ့ညာဒုက္ခရဲ့ဟုတ်တဲ့လုံးမရတဲ့နေ့ပါတထာဘုညတဲ့စကားအနုရောပံရောသောညာဒုက္ခဥဒါရံကိုဟိထောသံဥအံညာပြဟာဒီမှာရေမြေပြစ်တော်လဲကြတယ်
အဲ့ဒါသတိဥပဒ်ပြင်းစနစ်ကြတော့တရားကြီးထုတ်ကြောက်သားရင်ဒီကရောနေ့ရပြေဖို့မှာတရားကြီးတော်ကြီးဘာတို့ကြောင့်သားရင်တရားကြီးတော်ကြီးဘာတို့ကြောင့်သားရင်ဆိုတာဒီကရောနေ့ရဒီကရောနေ့နေ့ရပြေဖို့ဥပဒ်ချင်ကြပြရတရားကြီးထုတ်ကြောက်သားရင်ထုတ်ကြောက်သားခါလို့ဘုရားပြောတာဒီမှာကြတော့နော်သောတောပိတရာယောဂိလက္ခဏာပုစ္စတာပိစ္စနာတိတေကအတိကအမေငန်းလိုနဲ့ထင်းဒီပြည့်ကြသာရေလို့ပြောတာဒီကောင်ပြန်ပြောတာဒီမှာတော့နေရာတကန်းလေးဆိုင်လိုက်လို့ပြရခြားရေးထိုးကြသာရေသာပြင်စံလို့ပဲဆက်ကြည့်ကြတော့တထာဟိခွဲပြည့်တယ်တထာထိုးသာတေယစရာဤသာရကံသတ္တေကိုဘာသက်လေဒီသောဥဒါရုံကိုဖြထုံးဆောင်ဥအာဣတ္တေဣတ္တေနောတထာထောသာတေယသရဣသာတကံတတေဝဝတတေရေသောဥဒါရုံဘုရားသောသာဥအဒီမှာတာရယကအဖြစ်အရင်းဣတ္တရဘောတကသာရကံမှာကနဝပိစီနဝပိစီစတိကံနဲ့ပြလို့ရတယ်စတိရောစတိပဲနော်ဣရိယာမှာပိုပြောင်းလာတော့တထာထောသာတေယသရဘောသာရကံဣစီရေသောဥဒါရုံဟိထုသာဥအာဒါနဝပစ္စည်းရှိတော့သတိကံပေးတာပထမတော့ဘုရားတော်ကလိုက်ပြီးတော့မှဤတော့ပေးတာတထာထုသာရိယသဘာဤပါရဂံတတ်တေဘဝတတ်တဲ့ကြတော့ဥဒါရုံကိုဟိထုသာဥအာဒီတထာထုသာရိယသဘာကိုပါရဂံပြီးစေတဲ့တော့ကိုပြီးစေတဲ့နဝပစ္စည်းဒီစေရသောဥဒါရမောဟိထောသောဥအာအဲဒါတတ္တိကြတော့တထာဟိခွဲ့ဆိုတထာတို့လက္ခဏာသက္ကာ၌လက္ခဏာပတ်သောဥဒါရမောဟိထောသောဥအာလက္ခဏာတုတ်လက္ခဏာဥဒါရမနေရဲ့ဆံချက်နော်ဆံမတုတ်ရဲ့ဥဒါရမဒီလိုပဲတုတ်ဒီကလေးဥဒါရမလည်းအမဒီယောဒီလိုလည်းတော့ပဲဖြစ်နေတာတော့တထာတော်လက္ခဏာသက္ကာ၌အကြောင်းစကားတုံ့ညံ့လာပြီ။တုတ်ဆင်းရလာပြီ။လက်ချမ်းမှာတော့ဒါရောဤထုတ်သာဥပပရာတိလောကနောက်ပရာယောစိတ္တရာကြည့်ရမရောတေတိရိယံဤအဲဒီလိုပြောလိုက်။တေတိရိယံဘုရားတော်ထုတ်ပြတာလေဥဒါရောပါရကသတ်တယ်ရဲ့ဟောပရာဏောစိတ္တရာကြည့်ဟုတ်လား။ဟုတ်တယ်ပေါ်ဒီမှာလက်တေတိရိယံလေဆိုရကိုကပြရတယ်တထာတော်လက္ခဏာသက္ကာနဲ့လည်းချမ်းမှသောဥဒါရုံကိုမိထုတ်သောဥပါတနည်းထက်တထာတော်လက္ခဏာသက္ကာနဲ့လက်ပမာနယအယထသောပမာဏနိုင်ခြင်းကြောင့်ဖြစ်သောဥဒါရုံကိုမိထုတ်သောဥအန္တနေရာတိုင်းတထာကြီးတွေးလို့ရှိရင်နေရာတိုင်းတွေးလို့ဖြစ်တဲ့အနဲ့လို့မပါဟဲ့အနောမညာလားဖေကနေရာတိုင်းနဲ့ဆိုင်အောင်ပဲအဲဒါတို့သကားဒီဤသစ္စာမယီဒီကဗမာလူပဲဒီတိုင်းနမေတိဒီနေရာတို့ဉာဏ်သကားကိုဤကျောဝဲဒီကဒုရားပဲဒီတိုင်းနမေတိဒီကိုပဒာဟီကိုအကြောင်းဖြစ်တာလေဟောတို့အပြာဖြစ်တာလေဒီကတရားဥပ္ပဒေဉာဏ်ရဲ့ဓမ္မတိတိဟေသရတုညာပြသကားနုရမံမြောသောညာပကဥဒါလုံးကိုတိထောသောကဒီကတို့ဥပ္ပဒေဉာဏ်ရဲ့ဓမ္မတိတိသာရာဟီဘိုးကြောင့်သာလျှင်ဒီကသတိဥပ္ပဒေဉာဏ်ရဲ့ဓမ္မတိတိသောသာဓုသာရယသကားဤသာရကံသတ္တိကိုသာတ္တိပြေသောဥဒါရုံကိုတိထောသောကတဏီသာဓုသာရယသကားကိုသာရကံပြီးပြေသောဥဒါရုံကိုတိထောသောကဒီကတို့ဤဘက်ဉာဏ်ရဲ့ဓမ္မတိတိဟောသာဓုလက္ခဏာသကား၌လက်ဆံပတ်သောဥဒါရုံကိုတိထောသောကတဏီသာဓုလက္ခဏာသကား၌ဒဗမာနယာယပိသောယာထိုက်ပြောယာယာထိုက်တော့ဒဗမာနယာယထိုက်သောပမာဏနိုင်ခြင်းကြောင့်ဥဒါရုံပမာဏနိုင်ခြင်းကြောင့်ဥဒါရုံကိုတိထောသောငဟေဟောပြီဒါဤဘက်
တတရှိပါခြင်းမှဝိပတ်ခေါ်နေတယ်ဟဲ့လားဟဲ့နာဂတိနသာဘုဂဂာတိဟိမယိဒီဟာဘုမာယောဇီယေနဝိနိရိသာဘုဂင်္ဂောသာဘုဂင်္ဂောဟောဟိသဝေသုံးကဒီဟာရူယဝဇီယေနဝိနိရိသာဟိဘောပြားနဲ့သာဟိဘောပြားဖြင့်သာလေဟောအကြောင်းဖြင့်သာလေသာဟိဘောအကြောင်းဖြင့်သာလေဒီဟာဘောထောပြားအားဖြင့်သာလေဝါယပြားဖြင့်သာထို့ဘောပြားဖြင့်သာလေဒီဟာတရိယဝဇီယေနဝိနိရိသာထောညာပြားသကားနုရူပံနေဟောသောညာဘဂဥရဟရုံကိုဤထုတ်သောအဒီဟာသရုံဒီဝဇီယေနဝိနိရိသာဟိထိုကြောင့်သာလေဒီဟာဂင်ဝိဝဇီယေနဝိနိရိသာထောတရိယသကားဤနာရကန္တတေဝဝါတတေဖြစ်သောသကားကိုဥတာရောဝါတတေဖြစ်သောဥရာရောကိုခီထုံးကောင်းဝံဒီကတဏိတဏိတဏိတရနဲ့သာဘုဒ္ဓရာသကားကိုနာရကံမိတိတသောဥရာရောကိုနာရကံမိတိတသောဥရာရောကိုခီထုံးကောင်းဝံဒီဟာသရိဝယယေနဝိနိရိသာဘုလက္ခဏသကား၌လက္ခဏမသောဥရာရုံကိုဤထုတ်ကောင်းဝံတဏီသာဘုလက္ခဏသကား၌ရဝမန္တရာရထိုက်သောဥရာရုံကိုဤထုတ်ကောင်းဝံအေးသဗ္ဗတ္ထာယဧကတေတာတိသမညာနိတေတာနိဘေနတတေသမဝေတာနိတိတေတာနိပရိပါဏိတန္တနိဒီနေ့ညရတယ်ဘောပတ္တချက်အနည်းဆွဲထုတ်ကြတယ်ဒီကုဏ္ဏနဲ့ဟာတပုတ်ထဲကမျိုးဟောတာလားဟာတပုတ်ထဲကလို့ဟောရမယ်တစ်သက်တစ်သက်ညီလည်းဘလို့လို့ဟောရမယ်သူဟာသူသူ့ဘာနဲ့သူပါပုတ်အမြင်ချင်းတူတဲ့ကြောင့်သူရပေါင်းပြီးတော့တပုတ်ထဲလို့မြင်နေရတာလားဆိုတော့ခုနှစ်ပုတ်ထပ်ထားတာပါတထာဟိခုနှစ်ပုတ်ထပ်ထားတာနော်ပဒမဥပဒေန္တကပဒမဥပဒေန္တကဘုဘ္ဗတုတိယဥပဒေန္တကတုတိယဥပဒေန္တကဘုဘ္ဗေပြေလသတ္တမဥပဒေန္တကသတ္တမဥပဒေန္တကဘုဘ္ဗေတထာဟိလာတထာဟိခန္ဓာဘုဘ္ဗေအာဧကတိသဒရဏိယရဲ့ဧကရေတုပ္ပစာယအစိတ်ကိုတော့တထာဟိတရာတခုဤတထာဟိဤသောအမျိုးအပေါင်းဖြစ်သောပဒမဥပဒေန္တပြေလသတ္တမဥပဒေန္တတထာဟိခန္ဓာဘုဒ္ဓနာဒေနာလေအပေါင်းဖြစ်သောတထာဟိခန္ဓာဘုဒ္ဓကိုတထာဟိကိုခေါ်ကြတဲ့ကြောင့်ဧကရေတုပ္ပဇာအဝရေပဇာတို့အနက်ပေးဆိုလိုက်တာလေမိဥပ္ပဇာတို့ခါရမြင်သွားရတယ်နော်ကဲဆိုရတာမညာတာမညာအပြင်နေရာတကာမှာတွေ့ရတွေ့ရနေရာတကာပြေးလို့ရအောင်ပြေးဟောပြီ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 ဟဲ့လားကာယဝဇ္ဇမဧတရောဆိုတာကရှင်းမိတာအပရဇိကနဲ့ဒီလက်ခံမှာဧတရောပဏ္ဏအထာတာလေးမှာအပရောနေယောဓမ္မတော်ရဲ့ပြောမှာဘုရားအပရောနေယောအနည်းပေါ်လွန်အောင်ယောဇနာပါဆိုရင်အထာတာလေးမှာစစချင်းဒုက္ခမှာပြတ်ကြတာပါဒေနဒေနအဘိဓမ္မောအဘယ်အနည်းသဘောကြောင့်အဘိဓမ္မာမိပါသနည်းဓမ္မတိရိကဓမ္မဝိတိတ္တထေနတွင်ခဲ့တဲ့တရားထူးတဲ့တရားလေးအဖြစ်ကြောင့်အဖြစ်ဟူသောအမျက်ကြောင့်ဘိဓမ္မောဘိဓမ္မမိတဲ့ဟုတ်လားတိရိကဝိတိတ္တဒီပကောဟိတာဝိတ္တောဟုတ်တယ်အဲ့ဒီမှာပါတဲ့ဖြစ်တာအတိရိကအမျိုးဝိတိတ္တအမျိုးဘုံကဲတဲ့တရားထူးတဲ့တရားလေးအတိရိကနဲ့ဝိတိတ္တနှစ်နဲ့ပြောခဲ့တယ်ရှိရပါရာဇိကဒီလက်ခံမှာတော့လို့တော့ဗျာထပ်တယ်ဒီနဲ့ဘရောနီယောလို့ပါတယ်ကလေးနမတုံးကြတော့နည်းလေးလေးဝင်လာမှာပါရာဇိယနမတမဝေဇနမပြီးတော့လောင်းမှာတော့နှခါသုံးပါပြီးတော့ဒီကစိုးရပါတော့ပေါ့ဗျာဟုတ်ဆက်ပါတော့အဲ့တော့အပိတရာရဲ့အပိဓမ္မမှာပါတဲ့အပိတရာရဲ့အတိရိကာနဲ့ဣတိကာနဲ့အတိရိကောဓမ္မောအပိဓမ္မောပဲဟောပါဠိပုံပါဗျာခမန္တိအပိကိုအတိရိကာနဲ့ကိုယ်စဲနဲ့ဆိုတာဒီတေတောဓမ္မောဣဓမ္မောဟောပါရိပုဗ္ဗကမန္တိတယ်ဓမ္မလေးရောနော်အတိရိကောဓမ္မောဣဓမ္မော
ဒီတော့ဓမ္မောပိဓမ္မောလွန်ကဲ့သို့တရားထူသောတရားဒီမှာကအဘိဓမ္မာဩတိလက္ခဏာပုဇိတာပရိစ္ဆမာဒီကနဲ့မန္တောပြောင်းလဲတော့ဒီကနေဝိဒါမြတ်မတဘာဝတိရဲ့လက္ခဏာပုဇိတာပရိစ္ဆမာနဲ့ဒီကနဲ့ဒီကနဲ့လက်ပြလိုက်ပြီးတော့ဝိတုကြတော့လည်းအဲ့ဒီမှာပါဠိဘောပတ်ကမှတွေ့ဒီမှာတော့တတ်တယ်ပေါ်ပြီဟောဒီမတော်ဓမ္မအိဋ္ဌာတိဝိဒါမောဒီဟာအတိရေကောအတိရေကာဓမ္မအိဋ္ဌာတိအဝိဓမ္မောလို့တတ်တယ်ပေါ်ပြီဒီမှာဆိုလာပမာရဝကမ္မံတိအဲအတ္တတိုင်းကမှသုံးကြတော့ဒီရတာဒီရစေသာပိတာဒရေကုကုနဲ့စေသာပိတာဖြစ်သွားတယ်ပေါ့အဘောမေယောဟောလောအောင်နဲ့ဖြစ်ကြပါအဘောအဘိဓမ္မာနာတိတရာယိအတိဒီပါနဲ့ဝိသေတာအနိမတရားတော့မယောဒီတရာယိဘုဒ္ဓေနဲ့လက္ခဏာနဲ့ပုရိသဖေသနာနဲ့ဒီကနဲ့ဒီဝေဖို့တဏိပါအပရောဒီကမဟုတ်ဘူးပါရိဘောဘောကဓမ္မနိဓမ္မဒီလိုတော့နမနဲ့တော့တပါတော့မယောဒီကမဟုတ်ဘူးသတ္တိဘောဓိဓမ္မနဲ့ဒီလိုတော့တဏိအမိဟုတ်ဒီကတော့ဖြစ်ရည်အဲအဲ့လားဟုတ်လားပေါင်းကြရတော့အပရောအဘိဓရာအဘိဓမ္မောနာဘိဓရာအတိရိကာနိဝိသေသာမြမတော်ဘောဟုတ်ဒီလက္ခဏာပုတိယပိဋကနာတိကအနက်တကဒီဓမ္မဘုရားပါဠိပုဗ္ဗရကံမိဓမ္မအနမတော်ဘောတပါတော့တတိနယောတတိဘောဂိမအနေရိဘောဒီလိုဥဒိတာဘောတိရတိအဲဒါကိုသိခိုင်းတယ်အဲ့လိုဘိသာပါရမီကတောင်းကြတယ်ဘာကြမ်းမလဲအဲ့လိုဘိသာအတ္တနာရီတောင်းကြတယ်အဘောမျိုးဘာလဲလဲလို့အဘောမျိုးကသာသာလဲဆိုလဲအဲ့လိုတွေ့ရမှာပါလားမလားကျန်နေလေအဲ့လိုမှတ်တာအဲ့ရောအဘောလေရောတဲ့အထာသာလေးနေပါလားရှိတယ်တက္ကဟေတ္တသဟဂတိနာစေတသဧကံတိသံပြုပါဝိဟရတိခရဝေယ။ဟေတ္တသဟဂတိနာစေတသဧကံတိသံပြုပါဝိဟရတိဒီတန်နဲ့မုဆိုင်တာဥပစာရထပြောပြအောင်နဲ့ပြောပြအောင်ဆိုရင်အရာတော့ပေါ်အောင်တွေးရအောင်မုဆိုင်တာခေါ်တယ်။ပရာရဟောရတဲ့အတိုင်းတွေးရအောင်ဥပစာရထခေါ်တယ်။ဟောလို့ပစ္စတိဟောလို့ဓမ္မိဘုရေတဲ့ဖြစ်ရတဲ့အဲ့ဒါဥပစာရထရောက်တယ်။ဟောလို့သံဘုသေးသေးချဲ့အားဒီအရောင်းထွက်တာအရတ်ထုတ်ချီတော့ပေါ်ရင်ထွက်တာလို့ပါပရာရဟောတဲ့အနဲ့အတိုင်းသာပြည့်ရင်ဥစ္စာရတာလို့ခေါ်ပါနော်ဘာလို့လဲကျွန်မဘုရားရှင်ချဲ့အီးအလားဥစ္စာရတာဘောတော့ဒေရတော့ဆံရတာဘောတော့ဆံလို့သေးသေးချဲ့အားအရမုတ်ချက်တာဒီမှာလည်းထုတ်လို့ဒီကဒီကဒီတရားရဲ့နာကိုပရာရဟောတဲ့ဒီကဥစ္စာအရဟံနာမေနပိတ္တပုရောရတာမှာမဟုတ်ပဲ။အဲ့ဒီအရဟံနာမှာရှိတဲ့တတ္တဝါတွေကိုမေတ္တာပို့တာပါ။ဒီတန်အရဟံနာမှာရှိသောတတ္တဝါအကောင်းကိုဒါဆိုရင်မုတ်ချက်တာ။ဒါဣကံဒိကံဣကံဒိကံနဲ့မုတ်ချက်တာဥပစာရတာပတ်ပြအောင်နဲ့ပြေရလား။ဒီတန်အရဟံနာကိုပြာဟောတဲ့အတိုင်းတော့ဥပစာရတာဒီတရားရဲ့နာမည်ဒီကိုသတ္တဝါကောင်းဖို့အရောပေါ်အောင်ပေးရလို့ထောက်ချက်တာလို့ပါဟာလားပရိဝါဒနဲ့မေတ္တာပို့လိုက်ပြီးရတာဒီမြေဤပြည်ရည်ကဣရိယာပဒဝိဟာရကတော့ဒိဗ္ဗဓမ္မအရိယဣရိယာပဒဒိဗ္ဗဓမ္မအရိယဝိဟာရအားလုံးဆိုင်ပါဣရိယာပဒဒိဗ္ဗဓမ္မအရိယဣရိယာပဒဝိဟာရဆိုဣရိယာဝိဟာရဆိုတာပဲဒီရဘုံတွေကတော့လက်တွေဟာဘယ်ရှိမလဲညာဘယ်ဘာနာပွားပွားဣရိယာဘုံတွေကလည်းဘာနာမရှိပါဘူးเนาะဣရိယာဘုံတွေကပါတယ်ပြည်ဝိရတိပြည့်ရဣရိယာပဒဝိဟာရကတော့အမြဲတမ်းဆိုတဲ့အမြဲပြည့်လို့ရတယ်ဝရတိချရဲ့ဆောင်းဤဝိချရဲ့ဝရတိဆောင်းဤအဲ့ဒါဆောင်းတာလေတဘာဣရိယာရှင်ရဲ့နောက်တဘာပြင်ပြနေကြရအောင်အဲ့လိုဆောင်းဤဝိပ္ပယေပရတိသံဤ။ညောင်းတဲ့အိယာဘုံနဲ့ညောင်းတဲ့အတိုင်းနဲ့ဒိုင်းတဲ့အိယာဘုံနဲ့ညောင်းရဲ့
မတရရတဲ့ဖတရရတဲ့ဣရဘုံညောင်းရဲ့ညောင်းဆက်တဲ့သတိဖြင့်ဣရဘုံတဟုတ်တဟုတ်ညောင်းလာတဲ့နောက်တဟုတ်တဟုတ်ပြောင်းပြောင်းနေတာပါအနေဒါကိုလည်းဝိဖြဲ့ရဲ့ဓရတိဆောက်တယ်တဟုတ်ညေကိုပြောင်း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 သွားအဲ့တော့ဣရဘုံကဒီလိုပြောင်းပြောင်းသွားတယ်တတိပဋ္ဌာန်တရားနဲ့ဘာဝနာတရားနဲ့သတ္တနည်းနည်းရဲ့ပုဂ္ဂိုလ်များရဲ့သတင်းသုံးတယ်တဲ့သတင်းသုံးတယ်ဘာဝနာအရှင်းနဲ့ခန္ဓာကြီးအထုံးချတယ်ဗေဒိယပုံမှာလည်းတော့ထားလို့ပြောတာဒီရောက်ပြီးပါလို့တရားနဲ့အတိအမှန်နဲ့ဒီပဲနည်းနည်းသိချင်ပါလားဒီဒီစုပေါင်းတာပါလားဒီအဲပြည်ရောက်လေးပါလို့ဒါသမဏဣရာသာဝရ။ဉာဏ်နဲ့ဥဒိတာဣရာဥဒိတာဝိဟာရသမားကဒိဋ္ဌာဇမ္မာဟရိယ။ဒိဋ္ဌာဇမ္မာကိုသင်္ခေါ်ပါတယ်။ဓမ္မဇမ္မာမရာဒီပါတယ်။အရိယသက္ကဓမ္မာပါတယ်။ဒီမှာတော့မေတ္တာသဟဂိဏတော်သွားတဲ့ဓမ္မဝိဟာရ။ဓမ္မဝိဟာရဆိုဝိအထူအပ္ပိဟာရတိသာတိ။တတဝါကျိုးကိုဆောင်ပေးတယ်။ဝိအထူအပ္ပိဟာရတိသတ္တဝါအများရဲ့အကျိုးကိုဆောင်ရွက်ပြီးမေတ္တာပို့တာလောကရဲ့အကျိုးဆောင်ပုဂ္ဂိုလ်ကြီးတာမန်ပုဂ္ဂိုလ်ကြီးဘုံတော်သတ္တဝါလောကရဲ့အကျိုးဆောင်ပုဂ္ဂိုလ်ကေရှယ်ကြီးပုဂ္ဂိုလ်ပါကေရှယ်မနောတရားလိုလိုတာကုသိုလ်လိုလိုတာကဘုမကိုယ်ပဲကေရှယ်ရောက်တာပဲမေတ္တာပို့တာကပြည်နာပြည့်ကေရှယ်ရောက်တာအဆုကင်းအောင်ကေတင်နိုင်အတော်များအောင်ဆယ်ယူရရဲ့အဲ့လိုကိုယ်ဆယ်ရဲ့လောကထောင်တွေတရားကျင့်တော့တယ်အစုကင်းတော့တယ်ပြင်းအကောင်းကြီးအမြင်ရအောင်ဆယ်ယူတယ်ကိုယ်ဟာတရားကျင့်တယ်ကိုယ်ဆယ်ယူတယ်ဘာတော်လည်းအစုကင်းလို့အကောင်းကြီးပြည့်စုံကြပါစေမိတ္တဘုရားတရားတော်ကိုနည်းနေပြီလေအစုကင်းကြပါစေအကောင်းကြီးပြည့်စုံကြပါစေအဆောင်အစုကင်းကြပါစေအစုကင်းတက်တက်ပြည့်ရအကောင်းကြီးပြုံးကြပါစေအကောင်းရကိုဆယ်ယူပေးရမေတ္တာဘုရားရဲ့သတ္တဝါတွေကိုဆယ်ယူလုပ်ပေးရကိုယ့်ရဲ့နတ်သောတပည့်ကိုဆယ်ယူလုပ်ပေးဒီတပည့်တွေအားမင်းတို့ကိုအားမဟုတ်ဘူးအားဥစ္စာကောင်းတော့ရှိတယ်ဒါနဲ့မောင်ရော့မှာမောင်ပြည့်တော့မှာကိလေသာတွေဟုတ်တယ်ကိလေသာအလုံးကိုအုပ်ချုပ်နေတာအဝိဇ္ဇာရှိတော့မှာအဲ့မောင်ချက်တာပေါ့ကိုယ်ပိုင်ရဲ့အကောင့်တွေကိုမှတ်သားရအောင်။သုံးသွင်းရလို့လည်းသိသွားရမှာလေနော်။ကိုယ်ကရှိတာအာဝိဇ္ဇာရဲ့ကိုယ်အတူတူတိတိမိဆောင်ပြေးနေတဲ့နာသောတတိအာရအာဝိဇ္ဇာကောင်းတော့ရှိတယ်။အများအတူအာဝိဇ္ဇာကောင်းတော့အောင်ဆောင်ပြေးနေတဲ့နာသောတတိရဲ့ကိုယ်စမှာအများကြီးရှိတယ်။အဲဒါလည်းမဟုတ်ဘူး။အဲဒါအရှင်မလုံးတဲ့ပုဂ္ဂိုလ်ရတော့ဝိညာဉ်တည်းရဝါစာပြေးတာခံရရဒုက္ခတွေဝါစာပြေးတယ်ကိလေသာတွေအကုန်လုံးကန်ချလိုက်တယ်ကိလေသာကန်ချလိုက်ခံရတဲ့ဒုက္ခတွေဝါစာပြေးတာခံရတဲ့အဲ့လိုတွေတော့ဘုရားကဘုရားကဘုရားကဟဲ့မြို့စာကောင်းရှိနေတဲ့ထိုက်ထိုက်ကြမယ်လေးရမယ်လေးရလေးမရလားလေးလေးမရအကောင်းကြီးပြေလို့နေတော့အကောင်းရှိလို့အဆိုးပါတယ်အကောင်းအဆိုးကြီးပြေလို့နေတော့အဆိုးကြီးတော့ကောင်းလာတယ်အဆိုးကြီးပြေပြေလို့နေတဲ့အဆိုးကြီးကအကောင်းကဘာထုံးမှအမြင်လေးအမြင်လေးအဲဒါမေတ္တာတရားနဲ့နေတယ်ဆိုတာလေအများကျိုးဆောင်ရွက်ပေးတာအများကိုကယ်ဆယ်ရလို့ပေးတာတိညာကယ်ဆယ်ရဥညာကျိုးဆောင်ကိုယ့်အကျိုးအောင်တာဟုတ်တယ်ဗျာနော်ဟုတ်တယ်ဟုတ်တယ်တရားဝိဟာရတိကိုဆက်ရတာပြပါဆိုရင်ဝိဟာရတိဖြတ်ရဲဆောင်ပြီးဒါပြိယာပဒါမှာအကူချုပ်ပြီးတဲ့တရားဝါတပတိရိယာစီရနောတပတိဖြတ်မကြလက်အောင်အဲ့ဒါဝိဟုခေါ်တဲ့စကားတပတိရိယာစီရနောတပတိဖြတ်မကြလက်အောင်ဒါဝိရဖြတ်ဆောင်းဤကခန္ဓာတိယဖြတ်တာအဲ့ဒါဣရိယာထဝိရလာအတွက်တတ်ထဝါယမဝိဟံယမံသာဖြင့်တတဝါခဝိချံတာခြင်းကိုဒုအပ်ဖြင့်ဆောင်းဤတတော်များချမ်းသာရဲ့ရအောင်ဆောင်ရပေးတာအကောင်းရအောင်ဆောင်ရပေးရအဆုံးအောင်ပြင်လာလေပါရောဘောမိတ္တာဘုရား
အဝိဓာဝန္တုအတ္တဝိဓာဝန္တုအနိကာလို့ဆိုတယ်ခန္ဓာအစိတ်ကိမေတ္တာပို့တယ်ကွာသူဒီအတ္တနဲ့ပြည့်ရတာဒီမှာအကောင်းရအောင်မေတ္တာပို့တာကွာကိစ္စေလို့ပါလေအဝိဓာဝန္တုအတ္တဝိဓာဝန္တုအနိကာလို့ဒါတဲ့သူဒီအတ္တနဲ့ပြည့်ရတာဘောရာစေရကိစ္စေလို့ပြောတာဒါပါလားကိစ္စေကိစ္စေပြောတယ်အဲ့ကဲလက်ကဲနဲ့ဆဲလက်ဆဲနဲ့ခုစီမှာကဲနဲ့အဆွမ်းဆဲနဲ့အဆွမ်းရလေရှိတယ်။ပရိယတ်ရဲ့စာပေကိုသင်ယူရတာလေးလာလာခုစီမှာကောင်းတာကိုများထုတ်ဖို့ရတယ်။ဒါနဲ့စာတကယ်တော့သင်ပြီးတော့လည်းကြည့်ရပြီးတော့လည်းကြည့်ကြည့်ရတော့ဘာလို့တုံးချင်အောင်လဲ။ဉာဏ်ကိစ္စပြီးပေါ်လာတာပါ။မဟုတ်ဘူးလားမမ။မမ။ဒါနဲ့ဉာဏ်ဒီပါသိကုန်တယ်ရန်ပိသာပြရပါရန်ပိသာပြရတာဒါကပါဠိတော်တော်ရဲ့ဘုရားမြတ်ကောင်းတဲ့မိလူကြလိုက်တာတရားကောင်းတာလေအဲ့ဒါလေးအကြည့်ဖြစ်ကြတော့ပါလေလည်းနေတတ်တတ်တာလျှောက်ကြည့်ရတော့ဒါနဲ့ဇာနယ်လေးကောက်ပါလေစကူမတော်လေးကောက်ပါလေပါဠိကောက်ပါလေတရားလေးကောက်ပါလေအဲတရားကိုလေးနားထောင်ပြီးတော့ဇာနယ်လေးတစ်ချောင်းလေးထည့်လိုက်တယ်ကျေတာရှဲပါမကဲနိုင်ဘူးဟောကမကဲနိုင်တယ်။ဟောကဘာမကဲနိုင်သူများတော့ကဲရတယ်မယ်။ဟောကမဆိုင်မလို့ဟောကမဆိုင်မလို့သူများတွေဘာဆိုင်လို့ရတယ်မယ်ညာတော့။အရာဝိဟာရယမဝိဟာရမြတ်မွန်စွာဖြင့်တတ္တဝါသတ္တဝိချမ်းသာခြင်းကိုထွားပြီးဆောင်၏။ဒါဓမ္မဝိဟာရတဲ့ဒုနေတာသက်ဆိုင်တဲ့တတတာတော့ပါလားနေဆိုတော့ဆိုပြီးတာပါနော်ဆိုပြီးတာမေတ္တာကလည်းနမေတ္တာနဲ့ဒီဘက်ကတော့မေတ္တာကိုမေတ္တာလို့ခေါ်ရမှာလေစိတ်ကနေလေးနဲ့တယ်ဟုတ်လားချစ်တယ်လို့မြန်မာပြည်ကနေပြန်လိုက်ကနားနဲ့သွားတာရောချစ်တယ်ချစ်တာအကျိုးလိုလာတော့ချစ်တာကျိုးလိုလာတော့ချစ်မေတ္တာချမ်းသာပြောတယ်ဒါလေးတော့လက်ပြီးမှာတော့ဘဝမှာတန်မှုရဲ့တရားကိုနေရာရဲ့ဆန်တယ်ကတော့လေဘုရားတာတော့ကမှာအဆိုးဆုံးပါလို့လေဘုရားတာအကောင်းဆုံးအရာဆုံးပါလို့လေတာဟုတ်ကဲ့အပူရောဆုံးပါလေပါလေဒေါသဒေါသနေလို့ဘုရားပါအေးအေးညာတော့ဟာမေတ္တာပါဟေးဟုတ်တယ်ဘောဓာတိအကြီးမားဆုံးသောခွဲအားမြောက်ဝဲတော်ကိုနေတော်မူရှိ။မေတ္တာတိအကြီးမားဆုံးဆဲအားရာဘုံထောင်ပေါင်းများသောတသိတိကြီးမြောက်ဆက်ဆံပေးနိုင်တယ်။ဟောအဝိဇ္ဇာရော။နန္ဇောမြတ်ပြည့်စည်သောအရှင်တော်စီရာဘုံတော်ရာတာဘာတော်ကြောအာမီကိုလည်းကြောအာမီနမလေးကြောအာမီဟာတရင်တော်ဘုံတော်ပါလေ။ရုံးစင်းမရှိဘူးလားခွဲရတယ်ခါလေ။ကျောင်းနေရောကြီးကြီးရော။ဘောဓာအကြီးမားဆုံးခွဲအားမြောက်ထဲတော်အင်းလို့ပြောခွဲရတဲ့မေတ္တာကြီးအကြီးမားဆုံးဆွဲအားရာဘောင်းထောင်ပေါင်းများသောတစုတစည်းရဲ့မြောက်ပြောစရာကြီးမြောက်တပြုံးပြုံးကြီးရှင်ကျုံးသွားအတတ်တော်အောင်ဆက်ဆောင်ပေးနိုင်တယ်အဲဒါမေတ္တာကိုခိုင်းရတာအဲ့ဒါပဲလောကကြီးစီယုံရောချက်ပေါ့စီယုံရောချက်ပေါ့လောကကတော်ရီကိုပက်တော်သားကြီးချုံကျန်တဲ့ဟိတို့ချက်တဲ့ဟိအပါရရဲ့ကျင့်ကြရတဲ့ဘဝမျိုးဝါတော့အရှင်ကြီးဟောဆံပါမိရှိကြီးဟောကြတဲ့ရေရင်ကြီးပုံများတဲ့ဘဝဟဲ့ဒါကတော့လာတယ်နော်မနေတာမင်းရည်ကြီးကြီးတာကွာရင်းကြီးတွေပါရင်းကြီးတွေကတော့မင်းကရန်လိုတော့ငါပဲဟုတ်တယ်နော်မငါတို့ရန်လိုတော့ငါအဲမင်းတို့ရန်လိုတဲ့ဘုရားလေလားနော်မနေတာနော်မကြီးစားတယ်ဒါကအနမ်းကိုင်မဖြစ်နေပါဘူး။ဒီကံဒီရတာကကိုရစောသွားတော့ဘောဓာကောင်းနေအောင်တော့ပြအနမ်းကိုင်ပြနေတာ။မင်းတို့ရရလို့လား။တို့ရရတယ်လားမိက။ဘောညာမလို့ပါရှင်ရ။အဲဝိဟာရတိပြတတ်နော်ပြည့်စုံ။ဒါဧကံဒီကံပြည့်တော်လို့ဓာတ်ရည်တွေ။ဒီကံနဲ့ဘုချက်တာဘုရားရထာဘုရားရှင်ရဲ့ဘုရားရှင်လိုက်အရထတန်မပေးပြပါဘုရားရှင်လိုက်ဝိဟာရအားတွေဆိုတာတိုက်တယ်နော်
ဝိရအလုံးလေးမျိုးရှိတာနော်ဒိပပြမရိယဒိပိရိယပထဒိပပြမရိယလေးမျိုးရှိတယ်အဲ့ဒီဝိဟာရလေးမျိုးနဲ့ဆိုတာဒီမှာဝိရတိယ2မျိုးပဲဆင်တယ်ဣရိယကရဲ့ပြမဝိဟာရ2မျိုးပဲဆင်တယ်ဒါဝိဟာရအားရောကပရထအထင်အောင်နဲ့ပြည်ပြပါလေလားဒီကလေးဒီကနဂုမောဒီသာယမနာဟုဒီကဒီကဘုဇ္ဇတာဟောဗျာပြောရင်ဆိုရင်တော့ပြီတရားကဟောတဲ့အချိန်ပြီးတာတရတ္ထမုခတာဥပ္ပဇာရတ္ထကပြောနေပါမေတ္တာအယမင်းနာပို့လို့မရဘူးလေကွာဒီသာယမနာဟုဒီကဥပ္ပဇာရတ္ထသာယမနာနာကြီးတော်တတဝါပေါင်းကိုဒီကဟုတ်ကြတာအေးအရခေါက်ပေါ်ဒီတိနေတာကိုမုတ်ချတာခေါ်တယ်နော်အဲ့ဒါလည်းမရှမ်းပြည်နယ်အောင်ပြခုနဩရဏပိတိတိကြရီထမင်းဘောလို့တရားဟောတဲ့အတိုင်းကအဲ့ဒါမုတ်ချတာမဟုတ်ဘူးဥပ္ပဇာလိုက်တာဆံဘောလို့အရကပေါ်ပြတာအဲ့ဒါမုတ်ချတာပိတိဒီသာယသနာဟုဒီကဥပ္ပဇာရတာဒီသာယသနာရှိသောတရားပေါင်းကိုဒီကဟုတ်ကြတာပြိတဝါပြရည်ဝိရဒိတိဘာခြေရတိကတရထမဟုတ်ဘူးလေဝိရဒိယသူပြေးနေကြတော့ဒီဤပေါ့အခုကသူပြေးကြတဲ့မိဘကဝိဟာရအာရိယောသာတရထတင်အောင်နဲ့ပြေးကြပါသူမေးတယ်နေဤကတရထမဟုတ်ဘူးတော့ဟောရတာဝိရဒိဖြဲ့၍တောင်းဤအဲအဲ့ဒါကအိန္ဒိယကထားပေါ့သူချုပ်ပြေးတာဝိဖြဲ့၍ရတိဆောင်တယ်ဘာနဲ့ဘလို့ဖြဲ့တယ်လဲပါလိပေါ့ဘောဒါဗာဣရိယာဆင်းရဲနာကိုဒါဗာပြစ်ပြင်းမကြင်အောင်အတ္တလက်အောင်ဒါဗာဣရိယာဆင်းရဲနာကိုဒါဗာပြစ်ပြင်းမကြင်အောင်အတ္တဘောဟုဆောင်၏ဒီမှာဣရိယာဗာဝိဟာရတရတ္တဒီကဣရိယာဗာဝိဟာရတရတ္တဝါယမဝိဟာရဝါအတ္တဖြင့်ဆောင်၏ဝါဘုရားဖြင့်ဆောင်၏ဒါဓမ္မဝိဟာရအခိုက်အထူးထုတ်ပေးရဝိအထူးအဖြင့်အရတိဆောင်ဝါဘောရဲ့ယမဝိဟာယဘုဇာဘိသတ္တဝါကပိသန္တာခြင်းကိုသူအပြည့်ဆောင်၏ဟုတ်ပြီဒီကဒီကဘောကြရကတရထတရထယတိယောဒီကဧကတကုသောဒီတယကနာကိုဒီကဥပဇာဥပဇာရထဒီတယကနာရှိသောသတ္တဝါပေါင်းကိုဒီကဘုဇရာသေတဝါပြန်၍ဝိရတတိပြည့်ပြည့်ဆောင်၏ဝါတဘာဣရာဆင်းရဲနာကိုတဘာပြည့်ပြည့်မကြက်တအောင်အတဘောကိုဆောင်ဤဤကဣရာဗราဝိရာခာတရထဝိရတတိအထူအပင်ဆောင်ဤဝါဓမ္မဝိရာမျက်မောသာပြင်တတဝကပင်သန္တာခြင်းကိုအထူအပင်ဆောင်ဤဟုတ်ပြီဤကဓမ္မဝိရာခာတရထဟုတ်ပြီဟုတ်ပြီမာရိယာရဘဘောဘာရိယာမေဃမဝိဒီနောက်ကဝိရတတိမြတ်လာခဲ့တော့ဒေဝဝိဟာရနဲ့ပြရမှာဗျဒေဝဝိဟာရမြတ်မောသာဖြင့်လာတယ်နော်ဒါကြတော့တခါလိုက်တခါအောင်နမပူဇာရဟတိအထိပ်ပါရောတလည်းတော့ဆိုပြီးသားပေါင်းနေကြသောသဒ္ဓ၎င်းတကြောင်ပုဂ္ဂိုလ်ထံသာပဲရိုးရဲနေမြဲတဲ့အထိပ်ပါရောသံသန္တိဒေဝရဖြင့်သမဏမျိုးဒီလိုမျိုးခံနေပါလေပေါင်းနေကြသောပုဂ္ဂိုလ်လည်းခံနေတယ်ပုဂ္ဂိုလ်ကိုလည်းခံနေတယ်ဘယ်လိုများမျိုးခံရမှာလို့ရှင်းကြလို့ရအခွင့်ရတယ်။အတော်တန်ပန်ပေါ်ရင်ခံပြဖြစ်ပါရမှာခင်ရတစ်ချက်နဲ့သက်တော့ပုဂ္ဂိုလ်တန်ပန်ကုန်ထဓမ္မပေါ်ရင်သာခံတော်မြင်မှုချာအတော်ဆိုတော့ပေါ်ရင်ကိုပဲခံလိုက်ပါတော့ဒိဋ္ဌိပါရဆိုရင်တော့အထူးကိုပြရတယ်ရာမနှက်သက်တဲ့အရာပြရတယ်ရာဆိုရင်တော့ပုဂ္ဂိုလ်ကိုတန်ပန်ခံလိုက်ပါလားဟုတ်ရဲ့တိမ်မြုပ်နေရတဲ့ကိုပေါ်လွန်သွားကိုကုန်တတ်တာပြုတ်ပေါ်နေတဲ့အုံနဲ့ကိုပေါ်သွားပထုတ်တဲ့နေရာမှာဆိုတော့ပုံရင်းကိုလည်းခံလိုက်ပါဒီမှာကငါကိုယ်ဆုံးမပေးတော့တယ်လည်းဘူဇာရာပြေးလေးပေါ်ရောအောင်ဒီကကဒီရန်ဒီကပုစိတာဒီလည်းတော့ပုစိတာဟုတ်တော့ကိုရေးပါရောလူရှိရတော့နေဒီဒီရန်ဒီကအာစရိယကအထပ်အစီအီဘောထားလိုက်ရတယ်အဇိယနာအတ္တပဒဆရာတို့ဤဒိဋ္ဌာယောအရောတိအဲဟုတ်လားအဲ့လည်းပဲဇနလိခပါပိဒါလည်းတေဇာမိတ္တလည်းပိဒါလည်းဟောနှစ်သုံးညာနှစ်သုံးညာဇနလို
ရှိကံနမသောပါရရှိကံနမသောယမနမနိမအလုတ်ဖြစ်ပါဘူးဗျအလုတ်ဖြစ်ပါဗျပါရရှိကံနဲ့ဒီလက်ခံအခိုက်ဆုံးဝကြလာမယ်ဒီမျိုးပေးရတယ်နဲ့အထပ်ပါလိမ့်မယ်အခိုက်ဆုံးဝကြလာမယ်ဒီမျိုးပေးရမယ်နဲ့ပတ်ခံကနာမည်ချင်းတော့တူတယ်အထပ်ပါလိမ့်မယ်ပါကလဲပုံတင်ဖို့နော်ပိဋကနာကပါရရှိကံနဲ့ဒီလက်ခံမှာပါတဲ့စကားအဲ့ဒီခိုင်ဝကြံမပြလိုက်နော်ရ။အာဒီဝကြံဒီ။ပါဒီဝကြံဒီ။ပါဒီဝကြံဒီဒေါရန္တရာယိဝန္ဒရာတိရောဘောဟရဝါ။ဝိဒမန္တရာယိဝန္ဒရာတိသောသုဘောဥဒါဘောသောသက္ကန္တရာဝကြံဒီ။ဘာလဒီ။ပါရဒီသက္ကန္တရာဘောဂန္တရာဒီ။ဟောကြောင့်ထောက်။ဘုရားကြောင့်ဘုရားလေ။ပြည့်စုံတော်ဝကြံတို့ဒီ။ဟောသွားဆုံးတော်ဝကြံဒီ။ဘုရားကြောင့်တော်ဝကြံတို့ဒီ။သွားဆုံးတော်ဝကြံဒီ။သောဂတိတော်ဝါကြသည်အဲအလုံးပေါင်းချလိုက်သုရတရာဤဝန္ဒရာတိတော်အဖို့ကိုကြားခဲ့သောကြောင့်သောဂဝါကြသည်ဟုတ်ပြီဒါတော့အဆန်းတော်ကိုကြံတယ်လဲလွယ်လွယ်လေးပဲတာနော်ကြံတယ်လဲတပနာတိကသောရဏဘဲတက်တဲ့တပနာပင်စုကသောရဏဘဲတက်တဲ့တပနာဘောဂာတိပင်စုကသောရဏဘဲတက်တဲ့ဟုတ်တယ်ပညာကွဲမှာတော့ပါမခဲ့တော့အတ္တတာလေးညခိုက်ဆိုတော့ကျွန်တော်နာမည်ပေးရမှာသူကအပရိုနီယောကိုရဝိဓမ္မသာဝဇနထောဘုတော်ယေဝဒုတိယတရားရဲ့ဝဇနထောကိုရှင်းမှာဆိုခဲ့ပြပါပြီတဲ့အပရိုနီယောဆိုခဲ့ပြပါပြီဆိုရှင်းပြညွှန်းတာပဲပေါ်နေအပရိုနီယောဆိုတော့အပရိုနီယောဆိုတော့အပရိုနီယောတည်းနဲ့နာမည်ပေးရမှာခုနကတော့လည်းပဲအတိရေကအနဲ့အဝိဒရာဤအတိရေကအနဲ့ဝိပိတာအနတ္တိဟူသောအဖို့မှာတပါးဘောဒီအနေလက္ခဏာနိပုဇိတာနိပရိသနာနေဒီဝနေဒီဟူသောဘုရားကိုကြာသောကြောင့်တပံအပိဓမ္မတရာဤပါရိပုဗ္ဗရာကမန္တိတမအနတ္တိဟူသောဘုမှာတပါးလက်ညဘောဂိကမအနရိယတောဘုရားကိုကြာသောကြောင့်တော့သက္ကန္တဝဇ္ဇမိဤဆိုအပ်ခဲ့ပြီးတော့ထောဝဇ္ဇကိုထောက်ပြီးဆိုအပ်ခဲ့ပြီးတော့ဝဇ္ဇသည်ပြိတရာဤအတိရိကအနေဥဒိတာအနရိယတောပုဂ္ဂိုလ်ပြတ်ကျတော့ကြောင့်လည်းတော့ပြိဓမ္မပုဂ္ဂိုလ်ပါရိပုဗ္ဗကံသမဏိကနာအနေဒီဘုရားပုဂ္ဂိုလ်ပြတ်ကျတော့ကြောင့်လည်းတော့သက္ခဝဇ္ဇမိဤတော့အတ္တနဲ့ကြာတော့ပေါ်မျိုးကြည့်တော့အဲ့လိုမှမပြေးပြန်နော်ဒါကြတယ်တော့ကြာကြည့်အောင်ပါဒါရဲ့အချိန်간တဲ့ကိုပြောနေတာပါတက်တယ်မှာဆယ်တော့နာမည်ကျုပ်နော်ဒီတရားကြီးအတိဒီကအနေဝိဒိတာအနေဒီဥတော်ဘုမာတပါဘုရားရဲ့လက္ခဏာအနေပူဇိကာအနေဝိစေနာအနေဒီကအနေဒီတော်ဘုရားကိုယာတော့ရပြန်ပေါ့ဒီဓမ္မောပွေပါရိဘုဘကသမဏိကမအနေဒီဥတော်ဘုမာတပါသတိနေဘောပိကမအမေရိကပုဒ်တော်ကြာသောကြောင့်သက္ကံဒရာဝစ္စမိဣတောယောသောက်ေသောသေကိတော်ဝစ္စဒီအိဒရာဤဒီဧကာဤကိတ္တံနဲ့အတူတူသောပုဂ္ဂိုလ်ပြည့်စုံသောကြောင့်ဒီတံမောပုရိပါတိပုဒ်တော်ကကမဏိကမအမေရိကသောပုဂ္ဂိုလ်ပြည့်စုံသောကြောင့်သက္ခဝစ္စမိအဲ့ပြောရတာပါကြည့်ခါကုဝစ္စခါကုဝစ္စထိုင်တော့မှာရှိရတဲ့ဝိထာကဆရာကိုအမှုဆွဲခဲ့လို့ဘုရားဒီလူမမာကြီးပြန်ကျင်းတဲ့ဒီဝိထာကြီးဒီလူဘုရားချေပြမကြဝိထာရာပဋ္ဌာန်တတ္ထဒီပြနောက်မှာရှိရောက်လာချေပါလူရမင်းတဲ့ဒီရတဲ့ဝိထာရာမှတည်တော့ ਈ ပေါ့အဲ့နောက်မှညာဘာလို့ကြာလဲသောဝါဒာမိကာလဝါဒာ၌ဘုံရေသောနဂိုတရားမိစေပါဘောသောဝိသာကဝါဒာမိဟောဒီဝိသာကဝါချာအဘိတရာဝိသာကဘုရားကဏိကာမိသောကြောင့်ထောက်ရဘုရားဝိသာကဘုရားမိကာလဝါဒာမိဘုံရေသောနဂိုပြခဲ့သောသောဒီရေသောဝါဒာမိဟောဒီဟောဒီဟောဒီတို့တို့တို့ကြံတဲ့တော့ခါဒီဝေတာနေပြေလာရေဘုရားသမားမျိုးကိုချင်ရတယ်ပြရတယ်အကျေအမြင့်ရသုတင်းအကျေအမြင့်ထင်ရှားတော့ရတယ်လို့ဟောပါလို့ကျေပါတယ်ပါလို့ကျေကိုပြေတော့မှတ်ရပါအဲ့ဒီတော့ဒါတို့သာမားအားနဲ့ဆိုအဲ့ဒါပဲတဲ့ဒီဟာကလည်းတော့ဒီရအနေမျိုးကိုပြတယ်ဆိုရင်ဒါ
ဖြစ်ကြတာတရားနဲ့အာဃမရဲ့ရှင်နိုင်ရှိယုတ်တိတံပြညာကလေးဒီဝိဒါရှိကုလရတဲ့ဘုရားတော်မတွေ့ရဘူးနော်ကုလရတဲ့ဘုရားတော်ကဒီအာဃမရဲ့ရှင်နိုင်ရှိယုတ်တိတံပြညာကလေးကိုကြံတွေ့ရဘူးနော်ဒီမှာတွေ့တယ်ခါရဝိဒါကပါရမီအာဟုဒုဒ္ဒရကပါဠိတော်ကိုးကားပြတဲ့ဥဒ္ဒရာပါဠိကိုသာရကစရာအဲ့တော့အာဂမတန်ဒီကရဏရဲ့ရှင်နမရှိတဲ့ဝိဇ္ဇာများရုပ်ပိကံကရဏဝိဇ္ဇာဖြစ်များရပါလေ။ဟုတ်ရှေ့ကိုကြည့်ပြီးတော့သူ့ကိုဝိဇ္ဇာလားလို့ပြောကြတာ။နောက်ကအထောထားလေးနဲ့ကြည့်ကြတော့နောက်ကကအာဂမတန်ကဥဒ္ဒရာပါရကရဲ့ကိုးကားပြတာကိုးကားပြတယ်သူ့ရဲ့ရှေ့ကဝိဇ္ဇာရုပ်ပိကံဖြစ်ရပါလေ။နောက်မှရုပ်ပိကံကရဏဝိဇ္ဇာရုပ်ပိကံကရဏဝိဇ္ဇာကသဘာဝဥစ္စာနဲ့ကြတက်လာတယ်ဥစ္စာရေကမဆူပြရေဥစ္စာမခိုင်းရှင်းနဲ့ရဲ့ငဲခိုင်းတန်ဒီခင်းနဲ့ခိုင်းတန်ဒီခင်းစကားထူးဆန်းသွားတဲ့ကြောင့်သူများမယုံပါဆိုတာလေယုတ်တိသဘာဝအဲ့ဒီပြလိုက်တာကိုယုတ်တိတန်ဒီကရဏခေါ်ပါတယ်ဘယ်လိုထူးဆန်းလို့လဲနှစ်ခုထူးဆန်းအပိလိုရှိရတာနဲ့ဟုတ်တယ်မန္တောတလက္ခဏာစသည်ဖြင့်ပြောတယ်။အဘိဓမ္မာအဘိဓမ္မာဖွင့်လိုက်တဲ့သကလေပုတ်တယ်ဖွင့်ပြတယ်။ဒါလည်းထူးဆန်းတယ်။နောက်တစ်ခုကအဘိယကလုံးနဲ့ရှိရတာနဲ့ငါးမျိုးဖွင့်ပြတယ်။ဒါလည်းထူးဆန်းတယ်။ထူးဆန်းခြင်းတစ်ခုနော်။အဘိဓမ္မာအဘိဟာတပုတ်တည်းရှိရတာနဲ့ငါးခုဖွင့်ပြတယ်။ဒါလည်းထူးဆန်းတယ်။အဘိဓိရှိရတဲ့အဘိဓိကိုသုံးတာပဲနဲ့ဗုဒ္ဓမန္တောကိုတားလိုက်ကနာလို့စသည်နဲ့သဘလေဘုရားရဲ့သုံးတာပြီးတော့ဆိုပါတယ်အဲ့လိုနှမျိုးတွေးစမ်းနေတဲ့အတွက်သူများမယုံတာဆိုတာနဲ့အသေးယုတ်ကြီးအားဖြင့်ခိုင်မြဲအောင်ပြရတာဗုဒ္ဓတန်ကရဏအဘိဓရာတလုံးသေးပဲဘာလို့၅မျိုးဆိုလဲဟဲ့ငါးနဲ့ဟောတယ်ဟဲ့ဒုတိယကြီးကနော်အဲ့ဒီအဖေကငန်းနဲ့ဟောတာဟဲ့ဦးဒီလက္ခဏာပုဒ်ပြပြေးနေတာဒီကငန်းနဲ့ဟောတာပါရမဘိဒံမောအဖေပဲရှိတယ်အဖေကဘွမ်းပါလို့လားဘာလို့ဦးဒီမန္တောတတ်လိုက်တာဟဲ့အဲ့ဒီအဖေကဘုဒ္ဓိလက္ခဏာစတဲ့အ내ကိုဟောတာဟဲ့သူ့အ내ကံဖွင့်ရတာအဲ့လိုသူစမ်းတဲ့နှမျိုးပေါ့ဗျာအဖေကိုရှိပါရဲ့တမ်းနဲ့ဦးဒီမန္တောစတဲ့ဖွင့်လာတာသူစမ်းမှုတစ်ခုအဘိတခုတည်းရှိပါရဲ့တဏ္ဍာကိုဖွင့်ပြတာကသူစံချက်တခုအဲ့ဒါကိုအတယုတ်ဒီအဘိခိုင်မြဲအောင်ပြောတာအဘိရှိရတဲ့ဘာလို့ဒီလက္ခဏာစသည်ဟောတာဦးဒီမန္တောကလက္ခဏာစသည်ဆိုရတယ်အာဒီရဲ့ဉာဏ်မှန်းပြောတာကိုအဘိရတလုံးနဲ့ရှိတဲ့ဘာလို့မန်းဆိုရတဲ့ဟောဒီအဉ္စမန်းပြောတာကိုအဲ့အဲ့လိုတယုတ်ဒီအဘိပြတယ်ယုတ်တိတံကရဏဝကြလို့အဲ့လိုနှမျိုးမှတ်ပါဗျာအဲ့အနောမဉာဏခါဝဲဝကြနာမည်ပြနေဒီရကျိုးမှတ်ပြပါဘုဒ္ဓလျာနဲ့ဤဆိုတော့သူတို့ဘာသူတို့ဘာဒေယာဖြစ်လာကြမည်ယောဒီယာလောလိုက်တော့ဒီရနဲ့ကြည်ရဲ့ပုံဣတိပုရိဝါဤဉ္ဇာမူဉ္ဇဘာတိဤဝိထာမိဣတိပုရိဝါသေယျာမကြဝိထာရာဣတိပုရိဝါသေယျာပကြဝိထာရာပတံတတာဟိယနာမာဟိယောလာရှေပါလူကြနဲ့ပတံတတာဟိယနာမာဟိယောလာဟိယောလာရှေကာဤကြမည်ဟုတ်ပြောဟောဒီကတော့လာတော့အောင်တာလို့ဆိုအဝရရာဒီဟောယဝဒာဒီပါဠိဝါဒနာဘုံဉ္ဇောတကိုတရားမြေသာဘောကြောင့်ဝိဒါရဝါကြမိဟုတ်ပြီဖြစ်တတိဖြစ်ပြီဝိဒါရသောတာပိဝတ်မိသုဘာဝါဒဝရောဝေသာတိဝါဒမိဘုံဉ္ဇောတကိုကြားကြောကြောင့်ဒီဒီဘာဝါဒမိဟုတ်ပြီဟုတ်ပြီဟုတ်ပြီအတောချုပ်ကြံနေတက်လိုက်သောရဏယောတတရဲ့တပနာဘောဂာရီလည်းနောက်ထပ်နှစ်ခုထပ်တယ်ဘာကတ္တမလို့တပနာပင်စောနောက်ထပ်နှစ်ခုပြန်ထပ်တယ်ဘာကတ္တမလို့ရာဂာပြာဒီဂာတိဝါဒပင်ဒိဋ္ဌမသရာဧဝဒနာဌာန်၅မျိုးကိုအချင်းအချင်းကြဆိုတော်မူ
အတရားမြင်တင်ချက်အောင်ချက်ပြတင်ဒီမှာဟုတ်ပါတော့အတရားမြင်ကြအောင်ပြကြအောင်ဆရာကြီးပြောပါတော့တော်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 တဘာကြလုတ်တည်တာလည်းပဲကြအဖြစ်များရပါလေဒါဒါကြရမှာကက်ခါနေနော်ဝကြကက်ခါနေနော်အဲသုံးကြလုံးမှာဒူဒူပဲနော်နောက်ကအကိုကဝကြသွားရင်ရှီယဝကြလုတ်တည်တာလည်းရောနာဝကြအဖြစ်များရတယ်ဒါလေးကိုကမှတ်ထားဟုတ်လားကြံကြောအာဘမကြီးရှင်သာကြီးယောဂီဓာနီရပါရီဟုတ်ပြေနာမယ်ဟာဝကြသည်ပါဠိဝကြကိုအပြင်ယောဂီရသည်ခါမရောက်ဘူးတော့ကြောင့်โยคีฌานิกรณาวาจามิโอเคพี่ดิพี่ดิโยคีฌานิกรณาโสระกานิพพานิถูกต้องครับท่านโสระกาจะโสระกานิพพานิวาจามิอะเสโยคีฌานิขามิออมปิวะตโตจังฌานิยาวาจามิโอเคฌานิยาวาจามิอะเสโยคีฌานิขามิออมปิวะตโตจังโยคีฌานิยาวาจามิโอเคครับฌานิกรณาโยคีฌานิกรณายังบาวจะเลยยะเลยเจอรู้เลยအာရဏဝေကြပါအာရဏဝေကြအမြဲရနော်သုတိဇာတိရဏဝေကြရတိရဏနာမသုံးသရုပ်ကထုံပရိဟာရကဘောကရရရသူ့ကိုအကြောင်းကြလို့နေရတာဒါသုတိဇာတိရဏရရကာရဏအမြဲရရလို့မပါသို့တော့ကာရဏရရင်တော့သုတိဇာတိရဏမရနိုင်ပါဘူးသုတိဇာတိရဏရရင်တော့ပုံဒီကာရဏဝေကြရနိုင်တယ်ပါကာရဏရရတိုင်းတော့ချင်းသုတိဇာတိရဏမရနိုင်ပါဘူးအဲ့ဒါလည်းပဲမှတ်တာဟုတ်လားပါလေပါလေပဋိသင်္ခာဏိကောနာရယ်ကာရဏရပါသည်ရှင်ဗျာကာရဏရရတော့ပဋိသင်္ခာဏိကောနာပြေရမရပါဘူးမရနိုင်ဘူးတခါရင်ခါရလည်းဖြစ်နေတယ်ပေါ့တန်တဲ့ဆိုပါညရာရာဗျာဇာတိဘာဒီဝါဒမြေအဲ့ဒီကြတော့အဲ့ဒီကြတော့နည်းနည်းလေးပေါ်ရမှာဟုတ်တယ်မန္တောအဋ္ဌဓမ္မပြရာအဓိကအဋ္ဌဓမ္မဆိုအဲ့ဒါနော်ပထမကဟုတ်တယ်မန္တောအဋ္ဌဓမ္မဒီဓမ္မရောက်ပြီနောက်ဆုံးကြတော့အတိရိကအဋ္ဌဓမ္မဒါလည်းနော်တော့ဟုတ်တယ်မန္တောအဋ္ဌဓမ္မသာတော့ဝဒနတ္တမာမျိုးကိုပြဆိုတော်မူနန္ဒာမန္တောသာဒီဘာဒီဝါဒမြေဟုတ်တယ်မန္တောဓမ္မဓမ္မဟုတ်တယ်မန္တောဩဒီဓမ္မဓမ္မဘောတော်ကလေးကြီးကြည့်ကြပါဩဒီဓမ္မဩဒီမတော်ဣဒ္ဓဓမ္မသာသောဘရဘန္နရာဘုရားတော်မီအာနုမာနုဩဒီမတော်ဣဒ္ဓဓမ္မသာသောဘန္နရာမျိုးဘုရားတော်မီခဏသုသနာနှစ်ခုနော်ငါတတ်နော်သူကလားအဘိတလုံးနဲ့ကိုငါ့ကိုဖွင့်လာတယ်သုသနာနော်အဘိရှိတာကိုအဘိလိုမပြောဘဲနဲ့ဩဒီမတော်စာရည်နဲ့သကလေနဲ့ပြောသွားတာဒါလည်းသုသနာနော်အဲ့ဒီနှစ်ခုကိုအာဘောလောက်ပါလားအဘိဓရာတခုရိတာရှိတိမဟောပါလောမိဓရာတခုရိတာရှိတိမဟောပါလောဘာဘိဓရာတခုရိတာရှိတိဒီပဲဝဒနတာတမျိုးရိတာပြဆိုခြင်းဒီမဟောပါလောဘာဘိဓရာတခုရိတာရှိပဲဝဒနတာတမျိုးရိတာပြဆိုခြင်းဒီမဟောပါလောအဲ့ဒါကအဘိတခုလည်းမခွင့်ပဲနဲ့အဘိတခုတည်းရှိတော်ငါးခုဖွင့်ထားလို့အာဘောလောက်တာနော်ဘာဘာအဘိတရဟုအဘိဟုတာရှိပြီမဟုတ်ပါလောဒါတခုမပေါ့နော်တခုမထည့်ရဘူးနော်အဘိဟုတာရှိပြီမဟုတ်ပါလောအဘိတရအဘိဟုတာအဘိဟုတာဒီဒီမဟုတ်ပါလောအဲဟုတ်တယ်မန္တောစသည်မြင်မရှိသည်ဟုတ်ဒီမန္တောစသည်ဖြင့်မရှိသည်မဟုတ်ပါလောဟုတ်ဒီမန္တောစသည်ဖြင့်မရှိသည်မဟုတ်ပါလောဟဲ့ဒီရှိတာလေဒီဖွင့်တော့သတော်ဖြစ်ပါလေသတော်ဖြစ်ပါလေဝဒနာဓမ္မမျိုးကိုတော့ဆရာကြီးကပြောတဲ့ရာအဲ့ဒီ
ဘုရားတော်ဘာဒီတရားတော်ဘာဒီဘောဟုရိမန္တောသတ္တိဖွင့်ကြတော့ဆရာတော်ပြောပြတဲ့တရားအဲ့ဒီဘောဟုရိမန္တောသတ္တောသတ္တိပြသတ္တိပြွင့်တော်ဆရာတော်ဘာဒီလည်းတို့သင်ဟာသင်ဟာဒီတို့သောရဏိအဲ့ငါးမျိုးဟောတိဖြစ်ဖြစ်ဘောဓနတ္ထငါးမျိုးငါဖွင့်ပြဤနောဟာကြတော့အဘိဟုတာရှိတိမဟုတ်ပါလောဟုတ်ဒီမန္တောသတိမရှိတိမဟုတ်ပါလောအဘိဟုတာရှိတော်လဲဘာဟုတ်ဒီမန္တောသတိမရှိတော်လဲအဘိဒီဟုတ်ဒီလက္ခဏဝိသဒပြိစ္ဆနာအဓိကငါးမျိုးကိုဟောတိဖြစ်ရပါငါဆိုတော့ဒီကတင့်ဤဟုလို့အဲ့လိုသိတယ်ပြန်ပါဘောထူးဆန်းနေနေရနော်အပိတလုံးတိုင်းရှိသားနေပြီဂျုံမင်းဆိုတာရဲ့ထူးဆန်းနေဒါလို့ဒီမြည်ရအဲ့ဒါကိုခံရအောင်လုပ်တာအပိတို့ရှိသားနေအပိကိုမသုံးသပ်တဲ့ဟိုဒီမန္တောစားခြင်းသက်ကလည်းနဲ့သုံးသပ်သွားတယ်ဒါတခုအဲ့ဒီနှစ်ခုကိုထူးဆန်းနေဆိုပြီးတော့မှအရင်ညွှတ်ကြောင်းတက်လာရုပ်တိဒါနိကရဏဝစ္စဗျာရုပ်တိဒါနိကရဏရဲ့ကာရဏလေးရပြီလို့သာမှာပါဗျာအဘယ်ကြောင့်ဆိုတဲ့အမင်းမျိုးမေးလို့ရပါရဲ့ဗျာကတော်ရ